ဟောင်ကောက95ခုနှစ်မြန်မာနိုင်ငံတရားစီရင်ဆောင်စာမျက်နှာ27စောကောစေပါငါနှင့်ပြည်ထောင်စုမြန်မာနိုင်ငံတော်အီစင်ထောင်းအော်ရီယိုပုဂ္ဂိုလ်အထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေတော်ပြပြပြိုးနှင့်တရားလွတ်တော်ရှင်နေဦးထိန်လင်းဦးရမီတာစုမှစီစဉ်ဆောင်ရွက်ပြီးဒေါ်သိပ်သီးဝင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာယူခံမှုတရားရုံးချုပ်တရားသူကြီးဦးအောင်မြင့်ရှိရင်စော့ကော့စေပါငါနှင့်ပြည်ထောင်စုမြန်မာနိုင်ငံတော်ဖျောက်ချက်တွင်လည်းအမည်မပါရှိတပ်သေးထွက်ချက်များတွင်လည်းအမည်မပါရှိသောတရားခဏ်များအပေါ်အနည်းဆုံး1000နှင့်600မြေအမှုမျိုးတွင်စိတ်ချလက်ချအပြည့်မပေးသင့်ခြင်းဆုံးဖြတ်ချကြံယူခံတယ်လို့၄ဦးနှင့်ဆက်လျင်၍စဉ်းစားလျင်ညအောင်ဤဖြောက်ချလည်းမရှိအခြားတသိခံအထောက်ထားလည်းဤမှုနိုင်မပေါ်ပါတက်ချက်ကြီးတင်ဆိုဤထွက်ချက်ရပင်ညအောင်ဤဖောက်ထုတ်ချက်ရဖန်းစည်းပါသည်ဟုတွေ့ရသည်ညအောင်သည်ဖြောက်ချက်လည်းမပေးရုံးရှိတွင်လည်းထို့သို့ထွက်အောင်အမှုတိဆောက်သူများကမစွမ်းနိုင်ဤချိန်တွင်ကြံယူခံတယ်လို့လေးဦးအား1963ခုနှစ်အများနှင့်သက်ဆိုင်သောပစ္စည်းကာကွယ်စောက်ရှောက်ရေးဥရေပုံမှန်300အနည်းဆုံး1010နှစ်ကိုစိတ်ချလက်ချအပြည့်မပေးသင့်မင်းရရှိသောသတင်းအရာညွန့်အောင်မြင့်သိန်းတို့ကျူးလွန်ရတွင်အထိုက်လျောက်ပတ်သက်သည်ဆိုသည့်တိုင်အောင်ပတ်သက်သည်ဟုမဆိုလိုနှစ်နှစ်ခွဲခန့်အချင်းခံရခြင်းဖြင့်နောင်တရလောက်ပြီးဖြစ်သည်ယူခံကျဲလိုအတွက်တောင်ငူအချင်းထောင်မှတဆင့်တင်သွင်းသည်ယူခံကျဲခန့်အတွက်ဥမြငိလက်ထောက်ညွန့်ကြဲမှုရှင်နေချုပ်ယုံပဲခူးတိုင်းတရားရုံတောင်ငူခိုင်ပြည့်မှုကြီးအမှတ်43မြင်းဆောင်93တွင်ယူခံတယ်လို့များအား1963ခုနှစ်အများနဲ့သက်ဆိုင်သောပစ္စည်းကာကွယ်စောက်ရှောက်ရေးဥပဒေပုံမှန်300အလုံးနဲ့1010နှစ်စီကြာခံစေရန်အမိန့်ချမှတ်ခဲ့သည်အဆိုပါအမိန့်ကိုယူခံတယ်လို့များကမကျေနပ်တဲ့ဖြစ်တရားရုံးချုပ်တွင်တောင်ငူအချင်းထောင်မှတဆင့်ယူခံမှုတင်သွင်းလာခြင်းဖြစ်သည်တောင်ငူမျိုးအမှတ်3ထောက်လန်ရေးတမဘူကြီးစောစေးထုကတောင်ငူမျိုးနဲ့ဝဲကြီးခုံကြေးရွာနှင့်ညွန့်အောင်မ6ဦးသည်အမှတ်48ခြေလျင်တိုင်ရင်မှာတက်ချက်မျိုးနိုင်ထံမှာ BA 63သိန်းနှက်2လက်95ရန်ပြီး22ရက်6လက်92နေမှာ12ရက်9လက်92နေအတွင်းပဲခူးရုံးမအတွင်းတောစင်ရိုင်းများကိုတွားရောက်ပြစ်ခတ်ခဲ့ကြောင်းထို့သောပြစ်ခတ်ရာတွင်တောစင်ရိုင်း3ကောင်ပြစ်ခတ်ရရှိပြီးအဆွဲ6ချောင်းရရှိခဲ့ကြောင်း၎င်းစင်စွဲများကိုအုတ်တွင်းမြို့နယ်တပတ်ခွေဇေယျနှင့်ဥကုကိုထံအနန္ထာကြောင့်ညွန့်အောင်ဤထွက်ချက်ရသည့်ရှိရသည့်ဖြင့်စင်စွဲ6ချောင်းကိုသိမ်းဆည်းခဲ့ကြောင်းပြစ်ခတ်တပ်ဖြတ်ခြင်းမပြုရန်တားမြစ်ထားသည့်တောဆင်ရိုင်းများအားပြစ်ခတ်တပ်ဖြတ်ပြီးအစွဲရယူမှုအတွက်ညွန့်အောင်ဘာချောဟာတရားဥပဒေအရအေးယူရန်အမှတ်3ထောက်လန်းရေးတမဘူကြီးစောစေးထူကတောင်ငူမျိုးအမှတ်1ရဲစခန်းတွင်တိုင်ချက်ရေးဖွင့်ရာမှပေါ်ပေါက်လာသောအမှုဖြစ်သည်ယူခံတယ်လို့များကယူခံလွန်ရာတွင်အကြောင်းပြချက်အဖြစ်တင်ပြရာ၌ယူခံတယ်လို့များသည်တောဆင်ရိုင်းများကိုပြစ်ခတ်တပ်ဖြတ်ပြီးစင်စွဲများကိုရယူခဲ့ကြကြောင်းအထောက်အထားတစုံတရာကိုများတင်ပြနိုင်ခြင်းမရှိကြောင်းတက်ကြတင်ဆိုထွက်ချက်အရာဝါခုတ်သူ၏တရင်ပေးချက်အရာဟုဆိုတော့လေအစောပါဝါခုတ်သူကိုရုံးရှိတွင်တတိခံထွက်ဆိုစေခြင်းမရှိကြောင်းစင်စွဲ6ချောင်းကိုဥကုကိုဤတောင်ရချံအတွင်း၌မြင်းမြုပ်သိမ်းဆီးထားသည်ကိုဥကုကိုနှင့်တားမောင်ဆိုးနိုင်တို့ကအနံပေးခဲ့သည်ဟုသာပေါ်ပေါက်ကြောင်းယူခန့်ကျက်လူများကလိုက်လံဖော်ထုတ်ခဲ့ခြင်းမရှိကြောင်းထုံးမြင့်ဖဝေးနှင့်စောကော်စေးနှင့်ဖတူတူတို့အားတက်ခန့်ညွန့်အောင်ဤအစ်စ်ခံချက်အရာဖန်းစီကြောင်းထွက်ဆိုထားခြင်းကိုကြည်ချင်းအားဖြင့်အဆိုပါစင်များကိုပြစ်ခတ်ကြောင်းတတိထင်ရှားပြသနိုင်ခြင်းမရှိပါကြောင်းတို့ဖြစ်၍မူလယုံဤပြစ်ဒဏ်တို့ကိုပယ်ဖျက်၍ယူခံတယ်လူများအားလွတ်ပေးပါရန်တင်းများလျှောက်လေသည်မူလယုံမှုတွေကိုလေးလာကြည့်ရှုရာတွင်အမှတ်3ထောက်လန်ရေးတမတက်ချက်ကြီးတင်ဆိုလူပြနှစ်သည်ဘူကြီးစောစေးထူဤစာဖြင့်တိုင်ကြားချက်ကိုရုံးတွင်လာရောက်တည်တည်ခန့်ခြင်းဖြစ်သည်လွန်ခဲ့သော1992ခုနှစ်အတွင်းကဝဲကြီးခုံရွာသားဖြစ်သည့်ညွန့်အောင်နှင့်အဖွဲ6ဦးသည်စွာမျိုးအနောက်ဘက်အနောက်ယူမရှိတောဆင်ရိုင်းများကိုတွားရောက်ဖြစ်ခဲ့ကြောင်းရီတာရှင်မျိုးနှင့်မကြီးခုံရွာတွင်ဝါခုတ်သည့်လူဦးသတင်းပေးချက်ရသိရှိခဲ့ကြောင်း၎င်းသတင်းအရာညွန့်အောင်နှင့်ရုံးရှိတရားခိုင်များအားဖမ်းဆီးခဲ့ကြောင်း၎င်းတို့၏ထွက်ချက်အရာတဖက်ခွေရွာ၏တောင်ဖက်နမိုင်ခန့်ရှိတောင်ယာခင်းအတွင်မှစင်စွဲ6ချောင်းကိုမြေကြီးထဲမှတူးဖော်ရရှိခဲ့ကြောင်း
ထို့သောဒုဖော်ချင်းတွင်၎င်းနှင့်အတူစခန်းမှုဥသောအုပ်ရှင်နေထိုင်အဖွဲ့နှင့်ဥကိုကိုလိုပြလေးလဲပါဝင်ကြောင်းဥကိုကိုကလိုက်ပြကြောင်းစင်စွဲများမြုံနှံထားသည့်နေရာကိုတဲခန့်ညွန့်အောင်ကညွန့်ပြခဲ့ကြောင်းအခြားတဲခန့်များမှာမြုပ်ထားသည့်နေရာကိုမပြောနိုင်ကြောင်းထွက်ဆိုထားသည်ကိုတွေ့ရသည်အုပ်တွင်မြုံနှံတဖက်ကွေရွာနှင့်ဥကိုကိုလိုပြလေးမှာခလာရ48မှာတက်သားကြကြောနိုင်ဖခင်ဖြစ်သည်ကြကြောနိုင်သည်တက်သားမျိုးနိုင်နှင့်အတူဥကိုကိုထံရောက်ရှိလာသည်၎င်းတို့ကဝဲကြီးခုံရွာနှင့်ညွန့်အောင်နှင့်မြင့်သိန်းတို့အားခေါ်ခိုင်းသည်ဖြင့်၎င်းတို့နှစ်ဦးရောက်ရှိလာသည်ညွန့်အောင်နှင့်အတူတိန်နတ်နှစ်လက်ဆင်းဆွဲချောက်ချောင်းယူလာသည်တိန်နတ်နှစ်လက်ကို၎င်းကမသိန်းစီရဲ့ဟူညင်းဆိုသည်ဆင်းဆွဲကိုလည်းအိမ်မမသိန်းရဲ့ကြောင်းပြောသည်ဖြင့်ညွန့်အောင်နှင့်မြင့်သိန်းတို့ကသားဖြစ်သူဆိုနိုင်လူပြသုံးကိုခေါ်သွားပြီးမြေကြီးတွင်တွားရောက်မြုံနေကြသည်23ရက်9လ92နေ့တွင်ထောက်လန်ရီမှခေါ်ယူစစ်ဆေးသည်ဖြင့်မောင်ဆိုးနိုင်ကစင်စွဲများမြုံနှံသည့်နေရာကိုလိုက်လံပြသပြီးဖော်ထုတ်ပေးခဲ့သည်ကြကြနိုင်နှင့်မြို့နိုင်တို့မှယခုအမှုနှင့်ပတ်သက်၍စစ်တရားရုံးကပြစ်ဒဏ်ချမှတ်သည်ဖြင့်မြို့နိုင်ကထောက်နှံ10နှင့်ကြကြနိုင်ကထောက်နှံ8နှင့်ကြားခံနေရသည်ဟုသိရှိရကြောင်းဥက္ကုတ်ကိုထွက်ဆိုထားသည်ကိုတွေ့ရသည်You can tell us so ko se pha tu tu pha we myin tain ne thon myin no ga to sin yai mya ko pyet khat ta phyet bi sin swa mya ya yu ti so chin ko nyin so ja di tia khan nyun aung ga le to sin yai mya ko ma pyet chang nyin so tha di ko twei ya di e mu ma tat ma do thau lan yi tat phwe ma sit jaw phaw thauk khe daw mu phit di sit jaw phaw thauk cha ya nyun aung ne yakhu you can tell us 5 u su su paung tia khan 6 u ko a ye yu yan ye sa kan do lwe at di ရင်ချောအပြင်တင်းနှများ9ရံသူခလာရ48မှာအတက်ကျက်မျိုးနိုင်နဲ့တက်သားကြကြနိုင်တို့ကိုစစ်တရားရုံးမှာထောက်နှံ10နဲ့8နဲ့အသီးသီးပြစ်ပေးခဲ့သည်ဤချက်များမှာထောက်လန်းရင်တို့မှာတက်ကျက်ကြီးတင်ဆိုလူပြတစ်ဤထွက်ချက်အရာပေါ်ပေါက်သည်တက်ကျက်ကြီးတင်ဆိုဤထွက်ချက်အရာဝါခုတ်သူတရင်ပေးတူဤထရင်ပေးချာရညွန်အောင်နဲ့အဖွဲချောင်းမှာစွာမျိုးအနောက်ဘက်ယူမရှိတော့စင်ကိုတွားရောက်ဖျက်ခဲ့ကြောင်းစင်များပြစ်ခတ်၍တဲလာကြောင်းတရင်စား၍ရရှိသည်ထို့ကြောင့်ညွန့်အောင်တို့အဖွဲအားဖမ်းဆီးပြီးညွန့်အောင်ဤဖော်ထုတ်မှုကြောင့်တောင်ရခင်းတွင်မြေကြီးမှအစဉ်ဆွဲ6ချောင်းဖော်ထုတ်ရရှိခဲ့သည်ရဝတအဖွဲဝင်ဥကိုကိုလိုသက်လေးလိုက်ပြ၍၎င်း၏တောင်ရခင်းမှပင်ဖော်ထုတ်ရရှိခဲ့ခြင်းဖြစ်သည်မြူခန့်တည့်လူများအားအေးအေးယူရခြင်းမှာညွန့်အောင်ဤဖော်ထုတ်ချက်အရအေးအေးယူပါသည်ဟုတက်ချက်ကြီးတင်ဆိုကထွက်ဆိုထားသည်တချက်ကြီးတင်ဆိုဤဖော်ထုတ်စစ်ကြောချမှာသတင်းပေးတူဤသတင်းပေးချက်နှင့်ညွန့်အောင်ဤဖော်ထုတ်ချက်တို့အပေါ်အခြေခံသည်သတင်းပေးဆိုသူမှာတရားဟုံးတွင်တသက်အဖြစ်ပါဝင်လာခြင်းမရှိဤဒီမှာလည်းလုပ်ငန်းသဘောအရသဘောအကျသည်အမှုစစ်ရရရှိသည်ညွန့်အောင်ဤဖော်ထုတ်ချက်ကိုဖျောက်ချက်အဖြစ်ရရှိအောင်ကြိုးပမ်းတင်သည်သို့တော်ထို့သို့ဖြစ်မလာခဲ့အမှုစစ်ရရရှိသည်ထောက်လန်းရေးတပ်ဖွဲ့ဤစစ်ကြောချက်ကိုသာတောင်းခံခဲ့သည်နေရရှိခဲ့နောက်ဆုံးညွန့်အောင်ဤဖြောက်ချက်မရှိဘဲဤမှုကိုဆွဲတင်ခြင်းဖြစ်သည်ညွန့်အောင်ဤဖြောက်ချက်မရှိသည့်အချိန်တွင်တက်ချက်ကြီးတင်ဆိုဤထွက်ချက်ကိုအမခံယူ၍ပဝန်းကျင်တသက်ခံအထောက်ထားများနှင့်ဆက်ဟ၍ဤမှုကိုဆုံးဖြတ်ရပါမည်ဤမှုတွင်အခြားပေါ်ပေါက်နေသောတသက်ခံအထောက်ထားများမှာတဲ့ဦးကိုကိုလိုက်လံပြသမှုကြောင့်ဝတ်ထားသောစင်စွဲ6ချောင်းဖော်ထုတ်ရရှိခြင်းနှင့်တင်နှက်5သူတက်ချက်မျိုးနိုင်နှင့်တသားကြကြနိုင်တို့ဥကိုကိုတသားကြကြနိုင်ဖခင်ဤနေအိမ်တို့ရောက်ရှိလာပြီးညွန့်အောင်နှင့်မြင့်သိန်းတို့ကိုခေါ်တွေ့ရာညွန့်အောင်နှင့်မြင့်သိန်းတို့တင်နှက်နှစ်လက်စင်စွဲ6ချောင်းနှင့်အတူရောက်လာခြင်းသုံးစင်စွဲ6ချောင်းကိုဥကိုကိုကအသိခံရာဥကိုကိုကနေအိမ်တွင်မသိရတဲ့ဖြစ်တောင်ရတဲ့တွင်မြေနိုင်မြုပ်ထားခြင်းနှင့်ရင်းနေရာမှာပင်ဥကိုကိုကနောက်ပိုင်းဖော်ထုတ်ပေးခဲ့ခြင်းဤမှုတွင်တက်ကြကြီးတင်ဆိုဤထွက်ချမှာအပါအခြားတသိအထောက်ထားဤများသာပေါ်ပေါက်သည်ဤတသိခံချက်များနှင့်တက်ကြကြီးတင်ဆိုဤထွက်ချက်ကိုပေါင်းစပ်ရင်းတောစင်ဟိုင်းပြစ်ခတ်သူတို့မှညွန့်အောင်နှင့်မြင့်သိန်းတို့ဖြစ်သည်မှာသိချသည်ညွန့်အောင်မှာဤမှုတွင်အယူမခံမြင့်သိန်းကသာလျှင်အယူခံထို့ကြောင့်မြင့်သိန်းအယူခံကိုပလန်ရန်သာရှိသည်ချန်ယူခံတည်းလို၄ဦးနှင့်ဆက်လင်း၍စဉ်းစားလျင်ညွန့်အောင်ဤဖြောက်ချက်လည်းမရှိအခြားတသိခံအထောက်ထားလည်းဤအမှုနိုင်မပေါ်ပါတကြကြီးတင်ဆိုထွက်ဆိုချက်အရာပင်ညွန့်အောင်ဤဖော်ထုတ်ချက်အရာဖန်ဆီးပါသည်ဟုတွေ့ရသည်ညွန့်အောင်သည်ဖြောက်ချက်လည်းမပေးရုံးရှိတွင်လည်းထို့သို့ထွက်အောင်အမှုတိဆောက်သူများကမစွမ်းနိုင်ဤချိန်နေတွင်ကြံယူခံကျဲလို၄ဦးဟာ1963ခုနှစ်အများနှင့်သက်ဆိုင်သောပစ္စည်းကာကွယ်ဆောက်ရှောက်ရေးဥပဒေပုံမှန်300အနည်းဆုံး1000နှစ်ကိုစိတ်ချလက်ချအပြစ်မပေးသင့်ပေ
ရရှိသောသတင်းအရာညွန့်အောင်မြင့်သိန်းတို့ကျူးလွန်ရာတွင်အထိုက်အလျောက်ပတ်သက်သည့်ဆိုသည့်တိုင်အောင်ပတ်သက်သည်ဟုမဆိုလိုနှစ်နှစ်ခွဲခန့်အကျဉ်းခံရခြင်းဖြင့်နောက်နောက်ရလာပြီးဖြစ်သည်ရှင်းနေချောင်းအောင်တလိုက်ပါဆောင်ရသောဥပဒေအရာရှိကတကြက်စိုးနိုင်နှင့်တသားကြကြောင်းနိုင်တို့ကိုခေါ်ယူစစ်ဆေးလျင်တရားမျှတမည်ဖြစ်ပါသည်ဟုလျှောက်လေသည်တကြက်စိုးနိုင်နှင့်တသားကြကြောင်းနိုင်တို့မှာညွန့်အောင်မြင့်သိန်းတို့နှင့်သာဆက်ဆက်မှုရှိကြောင်းတသည့်အထောက်အထားရှိသည်အခြားအယူခံကြက်လူများနှင့်ဆက်ဆက်မှုရှိသည်ဟုထောက်ထားတဆုံးတရားမရှိသဖြင့်၎င်းတို့အားစစ်ဆေးလျင်လည်းအကျိုးထူးဖွယ်မရှိပေထို့ကြောင့်အယူခံကြက်လူလေးမြင့်သိန်းအယူခံကိုပါလက်သည်အယူခံကြက်လူ1စောကောစေအယူခံကြက်လူ2ဖာတူတူအယူခံကြက်လူ3ဖဝေနှင့်အယူခံကြက်လူ5ထွန်းမြင့်တို့၏အယူခံကိုခွင့်ပြု၍မူလာယုံက၎င်းတို့အား1963ခုနှင့်အများနှင့်သက်ဆိုင်သောပစ္စည်းကာကွယ်ဆောက်ရှောက်၏ဥပဒေပုံမှန်3အရပြည်မှုထင်ရှားစီရင်ထားသောအမိန့်နှင့်ထောင်နှံ10နှစ်စီကြာခံစေရန်ပြစ်ဒဏ်စီရင်ချက်တို့ကိုပယ်ဖျက်၍၎င်းတို့၄ဦးအားအမှုမှအပြည့်ပြည့်လွတ်သည်